Hi everyone. Ciao a tutti.အားလုံးပဲမင်္ဂလာပါရှင်။ပထမဆုံး sister ကဒီ sister တင်တဲ့သင်ခန်းစာတွေကို Facebook, TikTok, YouTube နဲ့ Telegram မှာ like and share comment တွေပေးတဲ့အတွက်ကြောင့်ဖြစ်လေအများကြီးကျေးဇူးတင်ပါတယ်။ဒီကျမရဲ့သင်ခန်းစာတွေကိုကြည့်ရှုတဲ့သူရဲ့အနေနဲ့တော့ဖြစ်လေအကျိုးလေးတွေတက်ရောက်မယ်လို့လည်းချင်ပါဖြစ်လေယုံကြည်ပါတယ်မျှော်လင့်ပါတယ်ဒီနေ့ sister တင်မဲ့သင်ခန်းစာရဲ့ခေါင်းစဉ်ကတော့ dictionary ဟုတ်လေအဘိဓာန်ဆိုတဲ့အဓိပ္ပာယ်အဘိဓာန်နဲ့ပတ်သက်ပြီးတော့ဖြစ်လေ sister ရှင်းပြချင်နော်ဒီအဘိဓာန်ကိုပြောတဲ့အခါမှာကျတော့အခုက online မှာလည်းအများကြီးရှိနော်အဘိဓာန်လို့ပြောတဲ့အခါကျတော့ကျွန်တော်တို့ဒီလူတစ်ယောက်မှာ auditory memory လားအကြားအာရုံမှတ်ဉာဏ်ဆိုတာရှိနော် hearing memory ပဲပြောနော် auditory memory လားဒီအကြားအာရုံ memory visual memory ဒါလည်းအမြင်စက္ခုအာရုံနော်မှတ်ဉာဏ်ခေါ်တာပေါ့နော်တချို့လူတွေကဖြစ်လေအကြားအာရုံမှတ်ဉာဏ်အရင်ကောင်းတယ်တချို့လူတွေကဖြစ်လေအမြင်အာရုံမှတ်ဉာဏ်အရင်ကောင်းဥပမာဆိုရင်မောင်းတဲ့သူတွေဆိုနော်တစ်ခါသွားတစ်ခါလိုက်နဲ့သူတို့အကုန်လုံးမှတ်မိအဆိုတော်တွေကြတော့ကျွန်မစိတ်တွေနဲ့သူတို့အကြားအာရုံမှာဖြစ်လေအကြားအာရုံmemory ဟလာမှတ်ဉာဏ်အရင်ကောင်းတယ်လို့ကျွန်မမလေးကောက်ချက်ချချင်နော်ဆိုတော့ဒီတချို့ကပြောမှာပေါ့စလုံးတွေကြည့်ရတယ်လေအများကြီးမကြည့်နိုင်ပင်မနဲ့အုံနောက်တဲ့ငကိုရဲ6ကကြာအဲ့ဒါမဟုတ်ပါဘူးနော်ဆိုတော့ရှေ့ဒီသင်ခန်းစာတွေမှာဒီစလုံးတွေ vocabulary ခေါ်တဲ့ဘာလဲစလုံးတွေကိုအလွယ်တကူကြက်မှတ်နိုင်တဲ့နည်းကျွန်မဘာဖြစ်လဲသင်ကြားပေးမှာဖြစ်ပါတယ်နော်အမွာညီမစကလုံးတွေအမွာညီကိုစကလုံးတွေကြားဘူးလားကြည့်အဲ့ဒါကြီးကဖြစ်လဲပြောပြပေးမယ်နောက်တော့စကလုံးတွေကိုဓာတ်ခွဲခန်းထဲကိုပို့တာရောကြားဘူးလားစတင်ပေးပါမယ်စကလုံးတစ်လုံးကိုဓာတ်ခွဲခန်းပို့တဲ့အခါသူစကလုံးတွေမှာဖြစ်လေစကလုံးကတစ်လုံးနေပဲအဓိပ္ပာယ်ဖြစ်လေ2မျိုး3မျိုး4မျိုးထွက်လာတဲ့ခါကျမှတ်မိတာပေါ့နော်ပို့ပြီးတော့မှတ်မိလွယ်တယ်ပို့ပြီးတော့ဘာဖြစ်လဲဉာဏ်လေးတအားမသုံးရအောင်ဒါပေမဲ့ဖြတ်ထိုးဉာဏ်တော့လိုတယ်နော်ဖြတ်ထိုးဉာဏ်ရွှင်မှုတော့လိုတယ်နော်ဆိုတော့ဒီ ABCD alphabet နော်ဒီအင်္ဂလိပ်အခရာစင်မှာသူဘာဖြစ်လဲဘယ်နှလုံးရှိလဲစကလုံးတွေ26လုံးရှိအခရာ26လုံးရှိတယ်အီတာလီမှာကျတော့ဘာဖြစ်လဲ21လုံးပဲရှိတယ်အီတာလီမှာကျတော့ K W J K W X Y Z မပေါင်း5လုံးမှာဖြစ်လဲပြောနော်ဆိုတော့ဒီအဘိဓာန်တွေမှာနော်အဘိဓာန်တွေမှာဒီအစဉ်လိုက်ကြည့်တဲ့အခါကျရင်ဘာဖြစ်လဲအသုံးများတဲ့စကားလုံးတွေအဘိဓာန်မှာအများကြီးပဲဖြစ်လေနေရာယူတဲ့စကားလုံးတွေပဲဖြစ်လေအစဉ်လိုက်ရေးတဲ့အခါမှာပဲ S အင်္ဂလိပ်ဘာသာမှာလည်း S အီတာလီဘာသာမှာလည်းပဲဖြစ်လေ S တွေ့ရဘာဖြစ်လဲဆိုအင်္ဂလိပ်စကားမှာဆိုလို့ရှိရင် S နဲ့စတဲ့စကားလုံးတွေအများကြီးရှိတဲ့အပြင်မှာဖြစ်လေ plural လို့ခေါ်အများကြီးပြန်တော့ S ကထပ်ထည့်ရတယ်ဆိုအင်္ဂလိပ်ကဆူမပိုင်တော့မှအင်္ဂလိပ်ကမပြီးတော့ဘူးဘာဖြစ်ကျွန်တော်ပြောလို့ရနော်ဆိုတော့ဒီ English alphabet မှာဆိုရှင် S ကပထမနေရာမှာရှိတယ်နောက်က C P A B D R T M F G H L E O N W I U V Y K J Z X Q လို့ဖြစ်တယ်နော် Q ကဖြစ်လေအသုံးအနည်းဆုံးစကားလုံးဖြစ်တယ်ကြောင့်လို့ဘယ်လိုအဘိဓာန်နဲ့အမျိုးမျိုးရှိ pocket dictionary လေးတွေရှိတယ်အဘိဓာန်အကြီးကြီးတွေရှိတယ်เนาะဒီလိုမျိုးအဘိဓာန်အကြီးကြီးတွေလည်းဘာဖြစ်လဲရှိတယ်เนาะဆိုတော့အခုခေတ်မှာဘာဖြစ်လဲနည်းပညာနဲ့လည်းကျွန်တော်တို့စကားလုံးတွေအများကြီးသင်ယူလို့ရတယ်เนาะဒါပေမဲ့ sister ကတော့အားပေးတိုက်တွန်းရှင်တာဖြစ်လေစာရွက်နဲ့ရေးထားတဲ့အဘိဓာန်တွေကိုကြည့်စီခြင်းနဲ့ဘာကြောင့်လဲဆိုတော့သူတို့မှာဖြစ်လေ example လို့ခေါ်တဲ့ပုံစံလေးတွေအားဖြင့်ကျွန်တော်တို့သိဉာဏ်ပါဖြစ်လေပို့ပြီးတော့ဘာဖြစ်လဲတိုးတက်စီနော်စတခုမှတ်မိတယ်စအီတလီကိုရောက်ခါစားအီတလန်စကားမရဘူးလေအင်္ဂလိပ်စာပဲရဆိုတော့အီတလန်စစ်စရီယာပြောတဲ့ခါကျတော့နားမလဲတော့အဲ့မှာစစ်စရီတပါချမောပါ pocket dictionary လေးပဲကျွန်မ Skype ထဲမှာအမြဲထည့်ထားနော် Skype ထဲမှာအမြဲထည့်ထားပြီးတော့ဖြစ်လေသူကပြောလိုက်တာအီတလန်ပြောအင်္ဂလိပ်လို့ဘာဖြစ်လဲ like ရှာ audio ဆိုလို့
တခါကိုကလည်းအင်္ဂလိပ်စကားလည်းသိမရနော်ဒီစလုံးတွေလည်းအများကြီးမပိုင်ဆိုင်ထားတော့တခါကိုယ့်ရဲ့ဘာဖြစ်လဲEnglish မြန်မာတခါလည်းအဘိဓမ္မာရေးကိုခါတာထပ်ကြည့်ရပြောင်းအလုပ်တော့နည်းနည်းရှုပ်တယ်ဒါပေမဲ့ဖြစ်လေအကျိုးရှိတယ်နော်ဒါကြောင့်မလို့ဒီခြားတိုင်းတစ်ပါးကိုရောက်နေတဲ့တားငယ်သမီးငယ်တွေလည်းကျမရဲ့ sister ရဲ့တင်ကြားတာတွေကိုကြားနိုင်ကောင်းကြားနိုင်မယ်အခါကျစိတ်ဓာတ်မချပါနဲ့နော်စိတ်ဓာတ်မချပါနဲ့စလုံးတွေကိုဘာဖြစ်လဲဒီတင်ယူဖို့အတွက်လည်းမပြေးပါနဲ့စိတ်ဓာတ်မချပါနဲ့နောက်system မိသေးတယ်နော်စကအိတ်ထဲမှာဆိုအများကြီးခဲနေတဲ့ချောင်းနဲ့စာရွက်ကလေးတွေကအမြင်ပါအခါကျတော့လည်းမသိတဲ့စာလုံးတွေဘာဖြစ်လဲရေးထားပြီးတော့ကျွန်မအမြဲတမ်းကိုယ်တင်နေဆရာမအနားမှာပဲရှိပါမယ်နော်ဒီမိဖို့ကြောင့်မှကြားတယ်ဒီလားရှင်တွေ့လေအဲ့ဒါလေးမေးတခါအဝတ်တိုက်ခန်းမိဖို့တိုက်ခန်းမှာရှိတဲ့ဒီလားရှင်တွေ့လေဒီစကလုံးလေးအသေးသေးကိုမေးနောက်တစ်ခါတရှင်းလို့တဲ့အတော်ကြီးတွေအမအကြီးတွေတွေ့နေပါဖြစ်လေသူတို့ဘာဖြစ်လဲချိတက်ပြီးတော့သူတို့မေးအဲ့လိုပဲနော်သူများတိုင်းတစ်ပါးကိုရောက်နေတဲ့တားငယ်သမီးငယ်တွေစိတ်တမချနဲ့ဘောင်းမီအိတ်ထဲမှာစကတ်အိတ်ထဲမှာဒီလိုပဲလေခဲတယ်လေးတစ်ချောင်းစာရွက်ကြီးတွေဆောင်းပြီးတော့ကိုမတိအစာလုံးကိုရေးထားလို့ပဲဖြစ်လေအဲ့ဒီမီးပါအဲ့ဆိုပဲဖြစ်လေကျွန်တော်တွေပဲဒီစကလုံးတွေအများကြီးကျွေဝစကလုံးအများကြီးကျွေဝမှာပါသူများပြောတာကိုနားလည်မယ်ဖို့လို့ရှိမှဖြစ်လေသူများပြောတဲ့အခါကိုကလည်းနားမလို့နော်နားကြရဲ့တန်းနဲ့နားမလဲနားရှိတဲ့တန်းနဲ့နားမလဲပါဇက်ရှိတဲ့တန်းနဲ့မပြောတတ်တော့ဖြစ်လေဆွမ်းအားနားမကြရလို့ဖြစ်တတ်တယ်နော်ဒါကြောင့်မလို့စကလုံးတွေကိုကြက်မှတ်တဲ့အခါမှာဖြစ်လေအာမလျှော်နဲ့နော်စိတ်ဓာတ်မချနဲ့နည်းနည်းတော့ဝိရိယတော့ဖြစ်လေစိုက်ထုတ်ပြီးလို့နော်ဆိုတော့ Italian နော် alphabet တို့ Italian တို့မှာလည်းသူ့ရဲ့စကလုံးကြီးဟဲ့လားအားလည်းအစင်လိုက်ပဲပါဖြစ်လေသူ့ရဲ့အသုံးများတဲ့စကလုံးတွေအစင်လိုက်တာပါဖြစ်လေဒီဟာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါဒီအားလုံးကိုဖြစ်လေစစ်စစ်ကသူပြန်ပြတော့တင်ပေးမှာဖြစ်ပါတယ်နော်ဒါကြောင့်မလို့စစ်စစ်သင်ခန်းစာတွေကို like share comment and follow လုပ်ပေးဖို့လည်းမမေ့ကြပါနဲ့နောက်ဗီဒီယိုမှာတွေ့ကြမယ်